သားစုများကိုအလွန်ဆန်းနာပါတယ်လွန်ဒီယာမှလည်းစိတ်မချမ်းမြေ့ဖြစ်ရပါတယ်စိတ်မကောင်းလည်းဖြစ်ရပါတယ်နောက်ဘဝစတိုင်ဒီလိုဘဝဒီလိုအဖြစ်ဆိုးမျိုးနဲ့အကြုံတွေ့ကြပါစေနဲ့ကျန်တဲ့မိသားစုလည်းတောကတွေအမြန်ဆုံးပြေပြောင်းပြီးတော့အာကောင်းမှုဒီကွယ်လွန်သူတွေအတွက်ကောင်းမှုတွေလုပ်နိုင်ပါစေလို့ဆုတောင်းပေးပါတယ်ကျွန်တော်ထမင်းရှင်နေပဲဒီလိုဖြစ်သွားတဲ့စိတ်လည်းမကောင်းဘူးဝမ်းလည်းဝမ်းနေရချီလည်းချီလို့ရပါတယ်ဘသူ့ကိုဘလို့အဖြစ်ပုံချရမလဲဆိုတော့ပေါ်ချလို့မရဘူးเนาะကန်တရားပဲပေါ့လူတယောက်ပါ Facebook ကတက်လာဝမ်းသာတယ်လို့ပါတယ်ကျွန်တော်အဲ့လိုလူမျိုးတွေမျက်နှာတဲကြည့်ပြီးပြောခြင်းခမည်းတော်မိသားစုခမည်းတော်အတိုင်းဝိုင်းနေရတရားရောက်ပါသွားရင်ခမည်းသားသမီးပါသွားရင်ဘလို့နေမလဲကိုချင်းစာစိတ်ကလေးထားပါသူတို့မှလည်းဘလောက်အခုလောက်ဆိုပူလောင်တော့ကရောက်နေရတယ်ကုတီတော်လည်းတရင်ကိုစောင့်ကြည့်ပါတယ်ကျွန်တော်တို့ရှာဆယ်ယူရရှိတဲ့ခန္ဓာကိုယ်တွေလည်းတွေ့ရတယ်ပေါ့သူတို့ရဲ့အတိတ်ကပါလို့ပဲဖြစ်စီဒီလိုအဆုလိုက်ကျွန်တော်ကြီးဆိုတာရတယ်တော်တော်လေးစိတ်မကောင်းဖြစ်မိပါတယ်အခုလိုမျိုးသတင်းမျိုးကြားတာတကယ်ကိုစိတ်မကောင်းဖြစ်မိပါတယ်အခုလိုမျိုးအသက်ဆုံးရှုံးလိုက်ရတဲ့အခုဝိုင်းအိတ်ကပေါ့နော်ခရီးသည်တွေအားလုံးပေါ့မိသားစုနဲ့ထပ်တူအချီကွဲရပါတယ်အချို့အများကန်ကုသိုလ်ကံကြီးမားလို့အသက်ရှင်လည်းပြန်တွေ့နိုင်မလားပေါ့ဒါလည်းမျှော်လင့်နေပါတယ်တန်းနေသမျှလည်းအသက်ရှင်ကြံကြပါစေလို့လည်းဆုမကောင်းတောင်းပါတယ်ဟောဥပ္ပိစေတကကံလို့ပေါ့နော်ဗုဒ္ဓဘာသာအနေနဲ့ပြောမယ်ဆိုတော့အဲ့လိုကွဲလွန်သွားတဲ့အတွက်ခရီးရောလူကြီးရောဘုရားဘာသာတို့တည်းအမတားမှဝင်နေပါတယ်စိတ်လည်းမကောင်းပါဘူးဟိုကိုချင်းလက်စားပါတယ်ဘာလို့လဲဆိုတော့ကိုယ့်ရဲ့ family နေရာမှာဆိုလို့ရှင်ကိုယ့်ရဲ့မိသားစုနေရာမှာဆိုရှင်ဘယ်လိုခံစားရမလဲဆိုတာပေါ့နော်ဟိုအရင်ကိုချင်းစားမိပါတယ်ဟိုကိုလည်းသားသမီးရှိတယ်မိဘရှိတယ်ညီကောင်မတို့ရှိတယ်အဲ့တော့တို့တွေလည်းသားသမီးမိဘညီကောင်မတို့အတွက်ဆွေမျိုးသားချင်းအတွက်ဝမ်းနဲ့ပူဆွေးနေရတယ်တို့ရဲ့ရင်ထဲကအပူတွေကိုကိုယ်ကိုယ်တိုင်ထပ်တူထပ်မြဝမ်းနဲ့ပါတယ်လို့ပြောချင်ပါတယ်အသက်ဆုံးရှုံးလိုက်ရတဲ့ခီးသည်တွေပေါ့နော်အခုဖြစ်သွားတဲ့ခီးသည်တွေအားလုံးဖြစ်လျာဘဝအတိုင်းမှာလည်းဒီလိုအဖြစ်ဆုံးမျိုးနဲ့မကြုံပါစေနဲ့လို့ဆုတောင်းပေးပါတယ်ဖြစ်လျာတိုင်းမှာတော့နောက်ပြီးတော့ကောင်းရာဒုက္ခတိလည်းလာကြပါစေလို့ကောင်းရာဘုံမှာခံစားဆန်းစားနိုင်ကြပါစေလို့ဒီလိုအဖြစ်ဆုံးမျိုးလည်းဘယ်တော့မှမကြုံပါစေနဲ့လို့ဆုတောင်းပေးပါတယ်။ဘုံနိုင်ငံမှာဒီလိုပေါ့နော်မတော်တဆမှုတွေရေပေးလေပေးရေချောင်းမှာဖြစ်ဖြစ်လေချောင်းမှာဖြစ်ဖြစ်ဂုံချောင်းမှာဖြစ်ဖြစ်မတော်တဆမှုတွေဖြစ်ကြတာလေကြားရတိုင်းနဲ့စိတ်ချမ်းမြေ့ပါဘူး။အန္တရာယ်ကင်းစွာသွားလာနိုင်ကြပါစေလို့လည်းဆုမွန်တောင်းပါတယ်။တာဝန်ရှိသူများကလည်းတာနိုင်သူများအန္တရာယ်ကင်းရန်ဝိုင်းဝန်းထိန်းသိမ်းပေးကြပါလို့လည်းမေတ္တာရက်ခံပါတယ်။